ကျွန်တော်နာမည်ကတော့သူရဝင်းပါကျွန်တော်ကတော့ဒီပြည်တော်သင်္ကန်းတိုက်ဒါကျွန်တော်အမျိုးသမီးကဖွင့်ထားတာဆိုတော့သင်္ကန်းတိုက်နဲ့ပတ်သက်တဲ့ကိစ္စလေးတွေဒီဆေးရိုက်တာတို့ရေဆေးစီဆေးအဲ့ဒါလေးသိကျင်တဲ့အတွက်ဆရာရှိမှလာပြီးသင်တန်းအပ်တဲ့သင်တန်းသားတစ်ယောက်ပေါ့ကိုသိကျင်တဲ့ဟာထက်အများကြီးတန်ဖိုးရှိရလို့တော့ကျွန်တော်ကမြင်တယ်ဘာလို့လဲဆိုတော့ကျွန်တော်ကအဓိကကတော့ဆရာရှိစလာပြီးတော့သင်တန်းတက်ရတဲ့ရည်ရွယ်ချက်ကတော့နှစ်ခုပဲရှိတယ်ကျွန်တော်ကရက်တောင်ဖုန်းကြီးရက်တောင်ပေါ့သင်္ကန်းတိုက်ဆိုတော့အဲ့ဒါရိုက်ချင်တာရယ်ပြီးတော့ဒီ4-8တွေအဲ့ဒါလေးတွေကျွန်တော်သင်္ကန်းဆိုင်အတွက်လှုပ်ချင်တဲ့ရည်ရွယ်ချက်နဲ့လာတာဒါပေမဲ့ဒီမှာကျွန်တော်ကြုံတွေ့ရတာကျတော့ကျွန်တော်တို့လှုပ်လို့ရတဲ့စီးပွားပြည့်လုပ်ငန်းတွေရောဘာဘယ်ရှိဆက်သွားမလဲပေါ့သွားလို့ရတဲ့လမ်းကြောင်းတွေအများကြီးရှိတယ်အဲ့တော့ဆရာလည်းသင်ပေးတယ်ကျွန်တော်တို့ကလည်းဒီကျွန်တော်တို့လှုပ်ချင်တဲ့လမ်းကြောင်းကိုဒီဇိုင်းမတ်လုပ်မယ်ဆိုလို့ရှိရင်အောင်မြင်သွားနိုင်တယ်ဆိုတော့တည်တည်ချာချာတွေ့ရတယ်ပေါ့ဒီမှာအဲ့တော့လည်းအကျိုးမြတ်ကျွန်တော်တို့သင်တန်းသားတွေရောဆရာလည်းကောင်းမွန်စွာသင်ပေးတဲ့အတွက်ကျွန်တော်တို့အရန်ကောင်းမွန်တယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ကတော့ကွန်မြူတာလန်မှာကျွန်တော်ကတော့ဒီဒီဇိုင်းရေးလုပ်ငန်းကိုစိတ်ဝင်စားတယ်ဆိုပြီးတော့ဆရာကြီးမှလာပြီးတော့သင်တန်းအပ်ပြီးတော့သင်တန်းတက်တာဖြစ်ပါတယ်ကိုထင်ထားရတဲ့အမျိုးဒီတင်ယုံညွန်းနိုင်တင်ယုံညွန်းနိုင်တခုချပြီးတော့သင်ပေးတယ်ဆိုတာအပိုင်းကတော်ကြီးကိုဆင်ပြေပါတယ်ကျွန်တော်တို့လည်းအမျိုးကြီးအကျိုးများကြီးရလို့အတွေ့အကြုံလေးအများကြီးရပြီးတော့တကယ်ကို3ရက်တည်းနဲ့တကယ်တန်နဲ့တင်လာတဲ့ဖြစ်တယ်တကယ်ကိုကောင်းပါတယ်ဒီတင်တန်းကလုံးဝကိုအဆင်ပြေပါတယ်ကိုတိုင်းကလည်းဒီဟာပေါ့တီရှက်အင်ကြီးချုပ်တာဖြစ်တဲ့အတွက်ကိုအင်ကြီးတွေကိုဒစိမ့်ရိုက်လို့ရပါပြီဒီတင်တန်းကိုလာတက်ဖို့လည်းဖိတ်ခေါ်ပါတယ်ဆရာကအကုန်လုံးကိုတိတိကျကျနဲ့လည်းသင်ပေးတယ်အကတိပိုင်းကအစအကုန်လုံးကိုညွှန်ကြားပေးတယ်ဟုတ်ကဲ့ဆရာမင်္ဂလာပါကျွန်တော်ကတော့နေပြည်တော်ကနေလာပြီးတော့ဆရာစီမှာလာတက်တဲ့တင်ဆက်မင်းဖြစ်ပါတယ်လက်ရှိကတော့ကျွန်တော်မိတ်တူဆိုင်ဖွင့်ထားပါခင်ဗျဟုတ်တက်ပြီးတော့တကယ်လက်တွေ့လုပ်ဖို့တကယ်စဖို့တကယ်လုပ်ဖြစ်သွားတယ်ပေါ့နော်ဆရာအဲ့လိုမျိုးဖြစ်ပါတယ်ဟုတ်တင်တန်းပြီးတာနဲ့လိုအပ်တဲ့ပစ္စည်းတွေကိုဝယ်ပြီးတော့ကိုယ်နယ်ပြန်ရောက်တာနဲ့အကုန်လုံးလုပ်ဖို့ရည်ရွယ်ထားပါတယ်ဆရာဟိုလိုရက်တောင်တီးတန်းဝေဖာတီးတန်းအဲ့လိုမျိုးမဟုတ်ဘဲနဲ့ပေါ့နော်ဟိုလန်းမိတဲ့ဟာအားလုံးကိုလုပ်ဖို့အဲ့လိုရည်ရွယ်ထားပါတယ်ဟုတ်ကဲ့TOD လဲပါသလိုကဲလက်တွေ့လဲပါတာဖြစ်တဲ့အတွက်ဒါဟာပို့သဘောကျပါတယ် TOD ကြည့်ဆိုလို့ရှိရင်ကျွန်တော်တို့မမြင်တာဘူးပေါ့ဆရာအားလုံးဒီရိုက်တဲ့ဟိုပါပေါ့အခုခွက်တွေရိုက်တာစပါစကျွန်တော်တို့ကဒီလေထဲမှာပြောသွားတာမဟုတ်ဘဲနဲ့တကယ်လက်တွေ့သင်ရတာဖြစ်တဲ့အတွက်ဟိုမြောက်ဝါထင်တွေဆိုရတာအဲ့ဒါမျိုးပို့သဘောကျပါတယ်သင်တန်းသားတွေကိုကတော့ဟိုပါပေါ့အချိန်လည်းအများကြီးမပေးရဘဲနဲ့ဒီ3ရက်တွင်းနဲ့တကယ်ထိရောက်တဲ့ဒီလိုသင်တန်းမျိုးကိုလာတက်စေချင်ပါတယ်ဆရာလူလည်းဟိုကြစ်လက်နဲ့ဟိုပါပေါ့အေးစစ်တင်ခွင့်ရဖြစ်တဲ့အတွက်ဟိုဒီမှာလာတက်ဖို့ကြိုးစားပါတယ်လို့ပြောချင်ပါတယ်ခင်ဗျာဟုတ်